ကျွန်တော်မိတ်ဆွေများပေမယ့်ပရိသတ်များခုနှစ်နှစ်တာဝန်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကျွန်တော်တို့ဗီရင်ဆရာကေဇော်ဟင်းဖြစ်ပါတယ်ခင်ဗျာဒီကနေ့အိမ်မက်နမိတ်အကြောင်းလေးပြောပြပေးမယ်ခင်ဗျာနော်အားလုံးလည်းဒါမှကြာခဏလည်းမေးမြန်းကြတဲ့သိချင်နေကြတဲ့အားလုံးစိတ်ဝင်စားကြတဲ့အိမ်မက်အကြောင်းလေးပေါ့နော်အဲ့တော့ဒီနေ့မှာကျွန်တော်ပြောမယ့်အကြောင်းအရာတွေကစားသောကျန်းကန်တွ
အိမ်မက်မက်ဆင်ကြောင်းတရားတွေကမျိုးမျိုးရှိတယ်နော်အိမ်မက်တန်းဟာမှန်ကန်တဲ့နမိတ်အိမ်မက်မဟုတ်ဘူးအဲသွေးလေးဆောက်ချရင်လည်းမတ်တက်တယ်စိတ်ဆွဲလွန်းကြည့်ရင်လည်းမတ်တက်တယ်နော်နောက်နှက်တို့လှဲစားလို့မတ်တာရင်လည်းရှိတယ်အဲဒီမှာအခုကတော့ဟိုနမိတ်ပေါ့မိမိအတွက်နမိတ်အိမ်မက်အကြောင်းလေးတွေကိုဖော်ပြပေးမှာဖြစ်ပါတယ်ခင်ဗျအဲ့တော့ပရမအူဆုံးအားရှိသွားအောင်ကောင်းတဲ့နမိတ်ဆောင်တဲ့အိမ်မက်လေးတွေကိုအကြံပြင်းပေါ့နော်ဒါကအပြည့်အစုံမဟုတ်ဘူးနော်အာယုံမှာပေါ်တဲ့လောက်လေးတွေကိုအားလုံးတက်ကိုပြပြပေးတာဖြစ်တယ်ရေကြီးရေတန့်တွေအိမ်မက်ထဲမှာမြင်ရတယ်ရေကြီးရေတန့်ထဲမှာကုခဲရတယ်နော်ဒါဒီမဲ့ရင်သိကောင်းတယ်နော်ရေတွေကနောက်ကြည့်နေဆိုမကောင်းဘူးရေနောက်တွေကိုမြင်တွေ့ရတယ်ရေနောက်ကြည့်ထဲမှာကူးရတယ်ဖြတ်သွားရတယ်ဆိုမကောင်းဘူးနော်ရေနဲ့ပတ်သက်တဲ့အိမ်မက်ကတော့အများစုကကောင်းတာများပါတယ်ဒါပေမဲ့ရေတွင်းထဲကိုဆင်းရလို့မဲ့မကောင်းဘူးခင်ဗျနော်မှတ်ထားပြပါဒီနေရာမှာတချို့အိမ်မက်တွေကအိမ်မက်ကနည်းနည်းပရိရယ်ရှိတယ်နော်အိမ်မက်ကလည်းပရိရယ်ရှိတယ်တချို့အိမ်မက်တွေကဟိုပြောင်းပြန်ကောက်ယူရတာတွေရှိတယ်အမှန်တိုင်းမဟုတ်ဘူးပေါ့အဲ့တော့တည်တဲ့လူမြင်မှတ်တယ်တော့ဘာလို့ဆိုကောင်းတယ်ရုပ်တရက်တည်သွားရလို့မဲ့ကောင်းတယ်နော်ဝိစာအစ်စ်တွေဝတ်ထားရတယ်နော်ဝတ်တယ်အစ်စ်ဆန်းနေနဲ့မြင်မဲ့ရမကောင်းဘူးဟုတ်ပြီနော်ဒီမှာတော့ကောင်းတာရတယ်မကောင်းတာရတယ်ကျွန်တော်ရေးပါနေမှာပဲကျွန်တော်ကအောင်မှာပေါ်တယ်လို့ပြောသွားတာအစင်းတင်တယ်လို့အလင်းတင်တယ်လို့ဒါမှတ်ထားကြပါအရေးကြီးတယ်နော်မစင်နေကိုမြင်တွေ့တယ်တိတွေ့ရတယ်ကင်တွေ့ရတယ်နော်အဲ့ဒါဆိုသိကောင်းတယ်နော်ဒီနေရာမှာလာပြီနော်အိမ်မကအစနပြောသလိုဟိုမတူသလိုနဲ့ကွဲပြားနေတာတွေရှိတယ်နော်မစင်နေကိုမြင်တွေ့ရတယ်တိတွေ့ရဆိုသိကောင်းတယ်ဒါပေမဲ့ကိုယ်တိုင်ကမစင်ဆွင့်ရတယ်ဆိုမကောင်းဘူးဝမ်းသွားရတယ်ပေါ့နော်အဲ့ဒါဆိုမကောင်းဘူးဥစ္စာပစ္စည်းတွေရှင်းမယ်အကျင်ကြီးဆွန့်တာပေါ့နော်ကျင်ငယ်ဆွန့်ရတယ်ဆိုဂုံတွေတွေရှင်းမယ်မကောင်းဘူးနော်အပေါ်သွားရတာပေါ့အိမ်မက်ထဲမှာအဲ့ဒါဆိုအမတန်ဆိုးတဲ့နမိတ်တွေသွားတယ်နေသွားတယ်လို့ယိုင်တယ်လို့သွားကြိုးသွားနေတယ်လို့မဲ့မကောင်းဘူးအမတန်ဆိုးတယ်ဟုတ်ပြီအဲ့တော့ဒါလေးတွေကအကျဉ်းပြင်းပါနော်အဲ့တချို့အိမ်မက်တွေကြတော့လဲကိုကနမိတ်အားဖြင့်ကိုကိုပြားမသိနိုင်မသိနိုင်တဲ့ကစားတော့အဲကျွန်တော်တို့ရဲ့မိုဘိုင်းကတော့တဲရော့ကက်ဆိုတဲ့နမိတ်ဖက်ကပြားလေးနဲ့ကိုအိမ်မက်ကိုကောင်းမကောင်းဆိုတော့ကိုဖြေရှားရတယ်။အဲ့မှာရက်စုံတို့တိကျပြတယ်နော်။ဟုတ်ပြီ။အခုဒီလောက်ကတော့တည်ပြီးသားပါအိမ်မက်ကျန်းနေမှာလဲပေါ်ပြပေးရရအများကြီးရှာဖက်လို့ရတယ်။ကျွန်တော်ကအိမ်မက်ရဲ့ဒီသဘောတရားပြည့်ရလေးကိုပဲကျွန်တော်ကမတည်သေးတဲ့အဆက်လေးတွေကိုပဲဒါအများကိုပေါ်ပြပေးမှာဖြစ်တယ်။အိမ်မက်ကောင်းတစ်ခုခုမက်ပြီးလို့ရှိရင်ဆက်ရှင်ထလိုက်ရတယ်ခင်ဗျာနော်ပြန်မအိပ်ရဘူးကိုကိုကိုကောင်းတဲ့အိမ်မက်လို့ယုံကြည်သွားပြီဒါအိမ်မက်ကောင်းတစ်ခုမက်တယ်ဆိုရင်ဆက်ရှင်အဲ့ဒီမက်ပြီးအိမ်မက်ကနိုးတာနဲ့ဖြတ်ခနဲကိုနိုးပြီးတာနဲ့ပြန်မအိပ်ပါတော့ထလိုက်ပါထလိုက်ပါတော့နော်တကယ်လို့များပြန်အိပ်မိရင်အဲ့ဒီကောင်းတဲ့အာနိသင်တွေပြေသွားတယ်ဟုတ်ပြီနော်အခက်မသိရင်အိမ်မက်ကောင်းမက်ပြီးလို့မှပြန်အိပ်သွားတယ်ဆိုရင်အခက်မသိရင်စိုးကျိုးတော့ဖြစ်နိုင်တယ်ဒါမကြားဘူးတော့နော်ဒါတွေကလေကျန်းတဲ့မမတော့မရှိဘူးဟုတ်ပြီအိမ်မက်ဆိုတခုခုမက်တယ်လို့ယူဆလို့ရှိရင်ပျော်အောင်ပြန်အိပ်လိုက်ပါနော်မထနဲ့ပျော်အောင်ပြန်အိပ်လိုက်ရတယ်အဲဒါဆိုရင်တော့အိမ်မက်ဆိုနမိတ်ဆိုကိုကာဝယ်နိုင်သွားမယ်ဟုတ်ပြီအဲ့တော့အဲ့ဒါဘိုးတုဒ္ဒလေးတွေပေါ့နောက်ဆုံးတစ်ခုအနေနဲ့ကတော့အိမ်မက်ဆိုနမိတ်ဆိုတွေအိမ်မက်တွေဆိုးပြီဆိုလို့ရှိရင်ကိုကအိမ်မက်ကိုနမိတ်ဆိုဖြေပြောက်တဲ့အိမ်မက်ဆိုပြေစီတဲ့ရရညီတစ်ခုဆိုတာရှိတယ်နော်အဲ့တော့သူကဒါလည်းရှေးရိုးစင်လာသမားစင်ဆက်တုံးခဲ့တဲ့နည်းတွေပါပဲမနေ့မိုးလင်းတာနဲ့တင်ကုတ်တို့တစ်ခုကိုရှာလိုက်ပါတင်ကုတ်တို့ဖြင့်ရရနော်ဘယ်နေရမလဲဆိုတင်ကုတ်တို့တစ်ခုကိုရှာပြီးတော့အဲ့ဒီတင်ကုတ်တို့ပေါ်မှာသမင်းတစ်စုပ်တင်လိုက်ပါဖက်လေးခင်းပြီးတော့မှာနော်ဖက်ခင်းမယ်နော်ဖက်ခင်းပြီးတော့မှာသမင်းတစ်စုပ်တင်လိုက်ပါအဲ့ဒီဘေးမှာရေခွက်တစ်ခွက်တင်လိုက်ပါအခုခွက်ပြော်လေးတွေပေါ့ကော်ခွက်ပြော်လေးတွေရှိတယ်ရေတစ်ခွက်ကိုတင်လိုက်ပါကဲတင်ကုတ်တို့သမင်းတစ်စုပ်နဲ့ရေတမုတ်တော့နင့်ကိုပေးလိုက်ပြီးနော်ငါရဲ့အိမ်မက်ဆိုးတန်ကိုနင့်ခံလို့ဆိုပြီးတော့အဲ့လိုအမိတ်ပေးပြီးတော့မှာဆက်ရှင်းလက်ထွက်ခဲ့ရတယ်ပြန်မကြည့်ရအောင်နော်နောက်ပြန်လည်းမကြည့်နဲ့အဲ့ဒါဆိုရင်တော့နမိတ်ဆိုးတွေအိမ်မက်ဆိုးတွေဒါပြေပြောက်သွားပါတယ်။အပြည့်နဲ့ဖျားတရားလဲလို့ပါနော်။ဖျားတရားလဲသူက
lo me dia kumuni bane kong sholai me ime su me bi su imboli da su ino bi biao tua wale alo me jama shanda bi biya wikwa jawa zi.